ဆေးဝါးတိုင်းဟာဘေးထွက်ဆိုးကျိုးအနည်းနဲ့အများရှိပါတယ်။အဲဒါကြောင့်ဆေးပညာကျင့်ကျင်သူဒါမှမဟုတ်ဆေးဝါးညွှန်ကြားချက်မပါဘဲမတောက်တုံးသင့်ပါဘူး။တိုးတက်ဖို့မျိုးမှုနှေးကွေးတဲ့မြန်မာနိုင်ငံမှာအခြေခံနဲ့အလဲလက်လူတန်းစားအများစုကတော့ဤဆက်ရဆေးဆိုင်တွေမှာဆေးမျိုးမျိုးကိုပြောပြီးလွယ်လင့်တကူဝယ်ယူသုံးဆကြတာများပါတယ်။မြန်မာနိုင်ငံမှာအခု COVID-19 မှမဟုတ်ပါဘူး။ဒီငွေတွေကဖြစ်နေတဲ့ဟာတွေပါ။အဓိကဖြစ်ရတဲ့အကြောင်းရင်းကလည်းဒီလိုရဲ့နားမလည်မှုရဲ့မသိကျွမ်းမှုရဲ့ဘုဒ္ဓကမကျွယ်မှုရဲ့သိဉေမှုပေါ့နော်။ဒီတို့ကြောက်ဆွဲကျမတွေအဆုံးစိတ်ကတော်တော်လေးငြင်းခဲ့ပါလေ။Food and Drug Administration သူကူတိုင်ကရိုးခွဲတွေသင်ချာမပွင့်ဘူးအဲ့ဒီနေသားမှာအရက်ထဲကစည်းဆိုင်တွေကဒီတိုင်းပဲရောင်းနေကြတယ်တောက်တဲ့သူတွေကလည်းဒီတိုင်းတောက်နေကြတယ်ပေါ့နော်အာဏာရဲ့ကြီးပါလေတစုံလုံးပေါ့နော်တစုံလုံးဆိုတာစီးဝါဝင်ရလမ်းကြောင်းကနေစလို့တချို့တရုတ်ကစီးတယ်ဆိုရင်လည်းတရုတ်လိုပဲစာရေးထားတယ်နော်ဟိုကျွန်တော်တို့မြန်မာလိုအင်္ဂလိပ်လိုရေးရတာမရှိဘူးဆိုတော့ဒါတွေကစလို့အကုန်လုံးကတော်တော်စီးချက်လောက်ရမဲ့နေတာစီမြန်မာနိုင်ငံမှာကျန်းမာရေးသုံးချိတ်ကိုအရသာအစိုးရလက်ထက်ကစလို့ပိုပြီးသုံးဆွဲလာတယ်ဆိုပေမဲ့လက်ရှိကာလမှာအစိုးရသုံးချိတ်စုစုပေါင်းရဲ့900ခန့်နှုန်းနီးပါးကိုပဲသုံးဆွဲနေသေးတာပါမြန်မာနိုင်ငံရဲ့ကျန်းမာရေးသုံးချိတ်ကိုပြည်သူလူထုက85000ခန့်နှုန်းစိုက်ထုတ်သုံးဆွဲနေရပါတယ်ဒီ budget ကိုအများစုကအဆောက်အဦတွေဆောက်တာဒီနေသားကအများကြီးကျိုးလုပ်ဖို့လိုသေးတယ်လူသားရင်းမြစ်ဝေးထုတ်တဲ့ကိစ္စမျိုးကျန်းမာရေးဝန်ထမ်းတွေကိုပို့ပြီးတော့ကိုထောက်ပတ်တဲ့ကိစ္စမျိုးဤပညာအစစ်ပြတဲ့ကိစ္စမျိုးပေါ့နော်ဒီထက်လည်းအရေးကြီးတာကညနိုင်ခံမှာလည်းရှိပါတယ်ကျမကြီးအာမခံဆက်ပြောဒါမျိုးတွေလည်းစဉ်းစားဖို့လိုတယ်အားလုံးကဒီလိုတွေကအိတ်ထဲစိုက်သုံးလို့ရှိရင်ရေရှည်မှာထားနိုင်တဲ့အနေအထားမရှိဘူးပေါ့နော်စနစ်ကြီးတစ်ခုလုံးကိုပြန်ပြုပြီး normal မှုတော့လိုတယ်ထင်ပါတယ်ဒီအခု COVID-19 ဖြစ်လာတဲ့အခါမှာအစိုးရကအကောင်းပေါ့နော်ဒါကျွန်တော်တို့ရဲ့ကျမကြီးစနစ်အားနည်းချက်ကိုကိုယ်ဝင်လေးလေးပြတဲ့အနေအထားမျိုးဖြစ်သွားတယ်။အဲ့လိုအနေအထားမှာပဲပတ်စံပူသုံးဖို့လည်းလူတွေကတောက်ွက်မဲ့မချင်ဘူး။ပူသုံးမှာပြီးတဲ့အခါကျတော့တခါလဲကျွန်တော်တို့ပူကောင်းတဲ့ကျမကြီးစနစ်စိတ်ကိုတည်ဆောက်နိုင်တဲ့အခွင့်အလမ်းရှိနေပြီလို့ကျမသိ။ COVID-19 လို့ခေါ်တဲ့ကိုရိုနာဗိုင်းရပ်စ်ကိုမြန်မာနိုင်ငံမှာပါတွေ့ရှိလာခြင်းကစပြီးဆွေးတွေဝယ်ဆုကြတာကြောင့်လက်သန့်စီအရက်ပြန်နှာခေါင်းစည်းကစလို့အဖျားပြောက်စေငှက်ဖျားပြောက်စေတီဗီဆေးအပါဝင်ဆေးတချို့ဈေးကွက်မှာပြတ်တောက်သွားရတဲ့အထိဖြစ်ခဲ့ရပါတယ်လူရတူးချိတ်ဝယ်ကြတယ်ဒီနေ့ကမပြတ်ဘူးထမင်းလည်းအချိန်မှန်ကောင်းကောင်းမစားအတွက်ကြောင့်လို့နောက်ပိုင်းဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်လိုင်းပေါ်ကနေကျင်ညာဝင်လိုက်တယ်အိမ်မှာလည်းလာဝယ်လို့ရပါတယ်ဖုန်းနေနဲ့လည်းအော်ဒါပေးလို့ရပါတယ်ဆိုပြီးတော့အမားတို့အဲ့လိုပုံစံမျိုးလုပ်ပါတယ်ဒါသာရှိယောဂရှိတဲ့လူတွေကစိုးရိမ်စိတ်နဲ့ဝယ်ယူစုဆောင်ကြတဲ့အတွက်ဈေးတွေကတော့အရင်ရတဲ့စားလို့ရှိရင်ဈေးတွေတက်ပါတယ်။ငှက်ဖျားနဲ့ပတ်သက်တဲ့ဆုပ်ယောင်ယောဂနဲ့ပတ်သက်တဲ့ဈေးတွေကပြန်ငင်းပါသလိုရှိရင်ဝယ်လို့တော့မရဘူး။နောက်တစ်ခါဒီကိုဗစ်နဲ့ပတ်သက်တဲ့လက်တန်ဈေးကြီးတို့နောက်ပူးသတ်ဈေးတွေပေါ့ဟူဖနီးတို့အဆက်တော်တို့အဲ့ဒီဟာတွေကအစလုံးဝဝယ်လို့မရတော့ဘူး။ဒီကချက်သေးလို့ဟာပေါ့ပါ Hydroxychloroquine ကမြန်မာနိုင်ငံမှာလည်းလောလောဆယ်ချို့ဒီတော့ဘာတို့ညာတို့ကြိုက်တဲ့ပုံကိုယ်တွေကိုတုံးနေတာရှိပါတယ်ဒါတော့မှပြတ်သွားပါဒုတိယဝယ်ပြီးစုကြတာပေါ့တော့စုပြီးတော့မစုတော့စုတော့ဖြစ်လာခဲ့ရင်သုံးဖို့ဆိုပြီးတော့စုကြတာရှိပါတယ်ဒီ azithromycin နဲ့ဒီတိုင်းမှာပဲဒါတော့ထုံးစံပဲမြန်မာနိုင်ငံကလွယ်သိမ့်တကူဝယ်လို့ရတာပါနိုင်ငံသားပါကတောက်ညွှန်ချမ်းမှဝယ်တောက်လို့ရတဲ့ဈေးတွေပါဈေးထွက်ဆိုးရိုးတွေလည်းများပါတယ်မြန်မာပြည်သူအများစုကအိမ်သုံးဆေးပါဝင်တချို့ဆေးတွေကိုဘေးစကားတွေအရင်တောက်ဘူးတဲ့ပမာဏတွေအတိုင်းတောက်လိရှိပါတယ်။သုံးတက်ရင်ဆေးဆိုပေမဲ့မသုံးတက်ရင်ဘေးဖြစ်စေတတ်ပါတယ်။ခန္ဓာရည်ကလူတစ်ယောက်တည်းမှာရင်တစ်ချိန်နဲ့တစ်ချိန်မတူညီနိုင်တဲ့အတွက်ညွှန်ကြားချက်တွေဆေးညွှန်းနေတိုင်းမသုံးတာဟာအန္တရာယ်များပါတယ်။ပုံမှန်အားဖြင့်တော့ OTC ဆေးအနေနဲ့ပေါ့ကိုယ်သဘောနဲ့ကိုယ်တောက်ကြတယ်ပေါ့နော်။တချို့တွေကြောင့်လည်းမေးတယ်။ဒီကတနည်းတော့ပဲတစ်ခါတောက်မှဘယ်နှလုံးတောက်ရလဲ။ဘယ်နှချိန်ထိတောက်လို့ရလဲ။ဘယ်နှရက်တောက်ရမလဲပေါ့နော်။ပြည်စည်းဝါးဈေးရင်ပေါင်းမှုကာကွယ်ရေးအတွက်ဈေးဆိုင်တွေကိုဆက်ဆေးမရောမိုးပဲအစိုးရကတားမြစ်နေပြီးကျုံဘူးကြောက်ဦးတဲ့ဈေးတွေတောက်တဲ့အလေထားကိုပြုပြင်ဖို့အသိပညာပေးမှုတွေကအားနည်းနေသေးတယ်လို့လေ့လာသူတွေကသုံးသပ်ပါတယ်။မြန်မာနိုင်ငံရဲ့အစိုးရအဆက်ဆက်မှာကျန်းမာရေးမူဝါဒပိုင်းဆိုင်ရာလိုအပ်ချက်တွေရှိနေသေးတာကြောင့်ကျန်းမာရေးပညာပေးမှုအပါအဝင်စနစ်တစ်ခုလုံးကိုထိရောက်အောင်ပြုပြင်မှုမလုံဆောင်နိုင်သေးတော့ဈေးပညာကျွမ်းကျင်သူတွေရဲ့ညွှန်ကြားချက်မပါဘဲဈေးဆိုင်တွေကနေကျုံတလို့ဝယ်ယူသုံးဆွဲနေတဲ့ပြဿနာကဆက်ပြီးရှိနေဦးမှာပါပဲရှင်။